ဒီဘက်ကြည့်လို့ရတယ်ရေလုံးဆိုင်အောင်လားဆရာပါဘုရားအဲ့တော့ဘာပြဿနာလဲဘာပြဿနာလဲဘာပြဿနာလဲဒီဘက်ကလေးမရှိတော့လဲဒုက္ခပြီးတာမရှိတော့လဲဒုက္ခပြီးတာဒီဘက်ပဲဒါမှမဟုတ်မသိနိုင်တဲ့နေရာသုံးပါးရှိတယ်ဒီလိုက်ဆိုလိုက်ပါဒုက္ခပြီးတာလောဘပြီးတယ်
ပြီးသွားလို့ဘိုးရည်မြစ်စင်ကြွာလာပဲဒီကြီးလာပဲတယ်လီဖုန်းရာကြီးကြီးပါပါဘာမှမကြီးမယ်လားတို့ရည်ကလည်းလောဘလာတဲ့သတ္တတရားတို့လိုချင်ရတာကတော့ပြစ်တိုက်ရတဲ့လိုချင်လည်းမရနိုင်လိုချင်လည်းဘယ်တော့မှမကြည့်နိုင်တဲ့လောဘပါပဲတို့ဘက်ကလည်းစတ္တစရိယာစားခဲ့တာဥပ္ပစာလီရောမှန်တာလေလားတော့ပြည့်ပါအနမောတရိယနာပိဋကဝံသောတိတတိဝိယမာကမပြည့်နိုင်တဲ့အရာကြီးမဖြစ်တော့နဲ့မရပိဋကမပြည့်နိုင်တဲ့အရာကြီးမဖြစ်တော့နဲ့သောရုံတောင်တော့ဆိုရပြီလောဘကိုစီကံပြီးတဲ့ချိန်ဘာလဲလဲလူတင်ရတာချမ်းသာလို့ပူလောင်တာဘာလူတင်ရလူတင်ရအကျင့်တည်းမရှိပါဘူးမထာပိဋကကံကြမ်းလို့ကျင်းနေဆိုတယ်မိညာမိမတောင်းကျင်နေဆိုတော့လေသိကြီးတယ်လေကျွန်တော်မိမတရားတောင်းတော့သိဖောက်တယ်သိတရားမသိကြည်ရတယ်ဘုရားတော့လည်းပူတာပဲရတော့လေပူတာပါပဲတို့တူပါပဲသူတော်ရင်ကိုယ်ရင်အော်ရင်မိညာရင်သားရင်မိကြီးရင်ဘယ်ရင်မယ်လို့ရင်လို့ချင်းတော့မှကြောင့်လို့ချင်းတာပူတော့တာလေးကြီးပဲမနာပြေတာအရာမတော်လို့ရတာပြေတာလို့ဆိုတော့လေတတိဝိယမှာကမပြည့်နိုင်တဲ့အရာတွေမဖြေတော့နေမနာပြေတာအဲတော့ညတော်ဘုရားကခြံတာတရားလေးပါးလေးကိုရောက်ရဲနိုင်တဲ့စိတ်ကလေးဝိဉ္ဇခြံတာလေးလို့ခေါ်ခဲ့ပါစိတ်ဒါရှိမှခြံတာလားဘုရားကပါတယ်ဘုရားရှိမှခြံတာလေးလို့ပြင်နေဘူးလားဘုရားဝင်လို့ပြီးတော့တရားတော်လေးများများနာကြားကြပါတရားများများနာရင်တော့ကရဲ့ချမ်းသာကြောင့်ကိုလည်းသိရမယ်၊စည်ရင်ကြောင့်ကိုလည်းသိရမယ်။တရားနာတိုင်းဟောတော့ကရဲ့ဥစ္စာရှိမှချမ်းသာတာမဟုတ်တာ၊ယာတိရှိမှချမ်းသာတာမဟုတ်တာ။ဉာဏ်ဟောတာလည်းချမ်းသာတဲ့တရားတွေရှိကြမယ်၊ချမ်းသာတရား၄ပါးရှိတယ်၊လိုက်ဆိုလိုက်ပါ။ကျမ်းမာမှချမ်းသာတယ်။ကျမ်းမာမှချမ်းသာတယ်။နောက်ရဲ့ဒီတိုင်းမှချမ်းသာတယ်။နောက်ရဲ့ဒီတိုင်းမှချမ်းသာတယ်။မိတ်ဆွေကောင်းတွေရှိမှချမ်းသာတယ်။ယမသတ္တရေသေနာသတ္တရေအနန္တယမဇ္ဇပါလောကုတ္တရာအတိလောကုတ္တရာပညာရှိမှာ
พราะว่าอยู่นี่เลยมีแต่ติดได้ติดได้ติดได้ว่าดูชีวิตเราด้วยแบบดาราที่มีอินเดียนี่ที่มีธรรมดาเลยแต่ที่มีลบที่ปัญญาแล้วก็ลบที่ลบได้เยอะมากเลยเข้าไปมาเลยนะလောကရဲ့တပတ်တော်ဖြစ်တဲ့ဒီဒိဋ္ဌိတတ္တရာလူမျိုးရဲ့ဒိဋ္ဌိကိုမြင်ရတယ်။ဘုရားတို့ဒီလေတရားဝင်ရောက်ပြီးတော့တရားတော်ဒီကကြာကြတယ်ဆိုတာအတ္တလောကရဲ့အထုအထိတ်လောကုတ္တရာပညာကုသလီတာဘာပညာပညာပညာတို့လူတွေကိုယ်တိုင်ဆယ်တာဝဲရတာကပညာမှတ်နေတယ်။အဲပညာတစ်ပါးရှိလောက်စားဖို့ပညာနဲ့လောက်ရောက်ဖို့ပညာတို့ဒီပါတဲ့ပညာရှိတာတို့ညာဘုရားတို့ညာဘုရားခန္ဓာယဘုကံဒီညာဘုရားအဲ့ဒီပညာရှိတာဥစ္စာတွေဥစ္စာတစ်ပါးမြတ်စွာဘုရားဟောခဲ့ဗျက်ကြည့်ရွှေငွေဥစ္စာနဲ့သူတော်ကောင်းဥစ္စာတို့ဒီပါဗျက်ကြည့်ရွှေငွေဥစ္စာနဲ့သူတော်ကောင်းဥစ္စာဒီရတော့ဥစ္စာပဲရှာဒုတိယနဲ့တရားတွေ့ရင်အရင်ဆုံးပဲကြည့်ในวันเดือนเดือนนี้ก็พูดอะไรกันเวลาเวมาเวมาทีเดมาแล้วมาจองเนี่ยก็รู้ตะบี้ปูโซดามาเนี่ยได้อย่างด้วยอยู่ตรงไหนที่ในวันนี้เนี่ยตัวพวกญาติลูกน้องเราได้ในวันนี้เนี่ยเดเวนี่ปฏิปทาพอเลยจนญาติที่ตาก็ที่อ่ะพี่ๆในวันมาบาบามาไปเนี่ยจะด้วยที่อ่ะให้ประมาณเนี่ยจองนี่วันนี้ที่ปฏิบัติလေမအတူကြီးွက်တာလည်းတွေ့တော့တယ်ဒါတော့မှအရင်ပစ်တိပါအတူကြီးနေတော့သက်သာတော့ဉာဏ်အဲ့ဒါအချင်းမဖြစ်တာတော့ဘွားကြီးဖြစ်တယ်ဘွားကြီးလည်းပြောနေမှာမသိနော်ဒါကြောင့်မလို့မြတ်စွာဘုရားကြီးဘုရားကြာပေးတယ်မိတ်ဆွေကောင်းကြီးရှိမှချမ်းသာတယ်လို့ဟောခဲ့ပါတယ်ဘာကောင်းကြီးအဲ့ဒီဗလာကြီးတွေကိုကြီးရမှာကစိတ်ထားကိုကြီးရမှာဒီနေ့တို့ရောင်းပါတာများလာပြရတာလည်းတည်းကျဲပဲရှိပါတယ်သလုံးသာလားမရှိဒီလိုဒီသလုံးသာလားအစိမ်းရောင်းအောင်တော့မတဲတော့ကြာတော့မှလူပါလေနှစ်မျိုးရှိဥစ္စာအရှိတာကိုလိုက်တဲ့လူနဲ့တရားအသိတာကိုလိုက်တဲ့လူပြောကြည့်ပါဘုရားရှင်ပါတယ်ဘုရားရှင်ပါတယ်ဘုရားများမယားဆရာတရားဝဲကြီးနဲ့ပတ်သက်လာရင်ဥစ္စာအရှိကြီးမကြည့်ရပါနဲ့ဟုတ်လားမယားတရားဝဲမှာဥစ္စာမကြည့်လို့ပြောတာတို့တရားအသိရှာတဲ့ဘွယ်ဘာဘွယ်ညာတော်လေးတော့ဘာပဲဖြစ်ကြည့်ရဥစ္စာအရှိကြီးပဲသွားသွားပြီးပြည်ရဲ့ဥစ္စာအရှိကြီးရတော့အဲဥစ္စာတော့ဘာလဲတော့တရားအသိကမရတော့ဘူးရပါဘူးလားရတော်မူတရားမလို့ဉာဏ်လာပေးတဲ့တရားအသိတွေနဲ့ဉာဏ်ရရှာတော့ပါဘာတိတိတရားအသိတွေဒီကတော့ဥစ္စာအရှိနောက်လိုက်ကလားတရားအသိနောက်လိုက်ကလားတို့တရားရှာတော့မှာဥစ္စာနောက်လိုက်ခဲ့တဲ့ဘဝကြီးကိုညာလိုက်ပြီပြေကုန်မပြေနိုင်ကြဘူးမှန်လားမင်းလားတို့တရားအသိနောက်လိုက်ခဲ့တို့တရားဘုရားမှာလဲတရားဘုရားကလို့တို့မယုံနိုင်မထွက်နိုင်ဖြစ်နေဘူးလားတရားပြေလိုက်ဒါကြောင့်မလို့တရားအသိနောက်လေလိုက်ကြတယ်ဒီဟာတရားဘုရားဘုရားရှိတော်လိုက်တဲ့သူနဲ့အသိတော်လိုက်တဲ့သူနဲ့ဘုရားဘုရားရှိတော်ဘုရားဒီဘာပဲပြောမိမိတို့ကတရားအသိနောက်ကလိုက်ကြဒီတရားဝင်ရုပ်ပြီးတော့တရားတော်ဒီမှာရရကြားလိုက်ရတရားဝင်ရဲ့အကျိုးဆောင်ပြီးတော့သိကြတယ်ကြားကြတယ်ဆိုတာအတ္တမိတ်ဆွေကောင်းဒီမှာကုသိုလ်ပေးတဲ့မိတ်ဆွေတွေတရားအသိတွေပေးတဲ့မိတ်ဆွေတွေပါဒီလိုမိတ်ဆွေလောကမှာရှာကုန်ပြီဘာသာပြေတာဘာသာပြေတာရန်ကုန်မိတ်ဆွေအားပေါ်လို့တစ်ခါတော့တိုက်မှာဘောတစ်ခါမတိုက်ဘူးဘာသာပြေတာအရာမလို့မိတ်ဆွေကောင်းနေရှိရင်လည်းချမ်းသာဘူးလားအရာမလို့မိတ်ဆွေမယားမှာချမ်းသာတဲ့နေရာဆိုတာကျမ်းမှာမှချမ်းသာတဲ့ရောင်ရည်ရည်တယ်တတိယဝိမချမ်းသာပါလေနံပါတ်တော့မိတ်ဆွေကောင်းနေရမှာချမ်းသာတဲ့နံပါတ်ဒီနေ့မှာရမှာချမ်းသာတဲ့ဒါနဲ့ချမ်းသာ၄ပါးရှိသည်လိုက်ဆိုလိုက်ပါအရာပွင့်ပါချမ်းသာလေအရာပွင့်ပါချမ်းသာလေအရာဟောတရားနာရမှာ
ညွတ်မှထပ်သာလေညွတ်မှထပ်သာလေကိုယ်အလုံးကိုယ်လုံးမှထပ်သာလေကိုယ်အလုံးကိုယ်လုံးမှထပ်သာလေအဲ့ဒါဘယ်မှာနေပါပါဘာလဲတရားဝိဟတ်တရားမလည်းဒါထပ်သာအစ်တို့ခေါ်ပါလေဒုက္ခသံဃာသာတံတေဒီကမ္မတော်ရဲ့ရှိတဲ့ညွတ်ကြမှာထပ်သာတယ်တို့မြမပြည်သူဒီနာတွေညွတ်ကြမှာထပ်သာတယ်ဘုဒ္ဓဘာသာတွေညွတ်မှာထပ်သာတယ်မိသားစုတွေညွတ်မှာထပ်သာတယ်တပည့်ဓာတ်တော်ဘောသူတော်အဲ့ဒီညွတ်ချင်းနေတယ်တဲ့ကိုယ်တော်ဒီကိုယ်တော်ကိုယ်ဘာစိတ်နဲ့ကြာကြလို့မိမိရဲ့လုပ်နေလုပ်နေကိုယ်တော်ဒီကိုယ်လုပ်နေမှတာလေအရာလောကမှာထပ်သာအစ်ဖြစ်တယ်ဘုရားပါမြတ်စွာဘုရားကဒီတိကောင်းစွာမသွေးဝါးကြခဲ့ဒီတော့တည်တို့ပြောင်းချမ်းသာအဲ့ဒီချမ်းသာဓမ္မလုံးတွေလည်းရရှိမှုမလို့ဘူးလားအဲ့ဒီချမ်းသာကဘုရားသာသနာအပြည့်အဝမှာဘွားရှာလို့ရပါမယ်ဆရာဘုရားသာသနာတွင်မှာတော့ဗုဒ္ဓဘာသာဖြစ်ရုံနဲ့မရသေးဘူးဗုဒ္ဓဘာသာဖြစ်တဲ့ဆိုတာအယူမယုံလေးပဲအယူမယုံတဲ့ဗုဒ္ဓဘာသာဖြစ်ရုံနဲ့ပြီးပြီလားဖြစ်တယ်ဘုရားဆယ်ပါးတစ်ပါးပါပြည့်ရအောင်ပဲကြံဖို့ရှိတဲ့လူတယောက်ဆိုတာတဲ့အင်္ဂါ၅ချက်ဖြစ်ဆိုတာဒီနာမနဲ့ကျဲပါပါအဲဒုလိုက်ပါအယူမန်ကုသိုလ်ပြုပါရမီဖြည့်လွတ်လန်းရှာတရားနာသူဘဝရဲ့ဘုဒ္ဓံရတနာသူဘဝရဲ့ဘုဒ္ဓံရတနာဒီလိုကြောင့်ယူမန်ကုသိုလ်ပြုပါရမီဖြည့်လွတ်လန်းရှာလူဝါရဲ့ဘုဒ္ဓရတနာကျွန်တော်ရဲ့ဒီဘုရောမြတ်ကလူဝါမှာတာဝန်ရှိတဲ့လူယောက်ျားလူဝိမာရီဆိုတာတပတ်ကြီးတဲ့အယူမာရနဲ့အယူမာမဘုဒ္ဓံကအယူမာမနိဗ္ဗာန်အယူမာရင်အပင်လာတတ်တဲ့အဲ့ဒါမလို့လူဝါရောက်လာရင်သာရိယဘုရားတိပြာအိတော်ကြီးနောက်မှာရှာတာဒါမှမဟုတ်လူစံဘူးအရှင်ဆုံးအယူမာအောင်လုပ်ရတာဘာမှန်အောင်ဟုတ်လားမေးကြပါဘုဒ္ဓဘောဓဘာသာရေးဖြစ်တဲ့အယူမမှန်ဘူးလားမှန်ပါဘူးရှင်းဘုလို့ရှင်းမသိတဲ့ဘာကိုဘာမှသိတဲ့ဘုရားကိုဘုရားမှန်မှန်ပါဘူးကုသိုလ်ကုသိုလ်မသိတဲ့အကုသိုလ်ကကုသိုလ်မသိတဲ့အမေကောအမေမအမေကောဒီမသိတဲ့လူမိစ္ဆာသိတယ်မှန်ပါဘူးအဲ့ဒါရှုံးသွားတာဘာဖြစ်သွားလဲကုသိုလ်ပါအဲ့တော့မြတ်စွာဘုရားကရတဲ့ကျုပ်ရဲ့မလွဲစီနေမှာသွားဘာလဲຢາແລ້ວຈົກແມ່ລ້ວຍສີແລ້ວຢາແລ້ວສູ່ລະກະອະຕິຊິແລ້ວອຍຸມັນແລ້ວລູກບົວສູ່ລະຢາແລ້ວແລ້ວຕາມແລ້ວບໍ່ເນາະບໍ່ລູກບົວແລ້ວອະຕິຊິແລ້ວອຍຸມັນແລ້ວພຸດໂທຕູແລ້ວບາລະມີຊີແລ້ວຍານາແລ້ວລູກບົວສູ່ລະຢາແລ້ວມາແລ້ວພຸດໂທອັນຍາດີກະຢາບໍ່ລະຈົກແລ້ວສູ່ລະບໍ່ຢາປ່ວຍແລ້ວທີ່ພະຍາຕາມນາພຸດໂທກ້ອງຍາດີບໍ່ປ່ວຍແລ້ວທີ່ທີ່ກ້ອງທີ່ကျုံရခဲ့တယ်ဒီဘဝတည်ပြီးတော့နောက်ဘဝပြန်လူသားဖြစ်ရင်ဒီလိုဖြစ်ကောင်းကြီးကျုံရင်းမှာကျုံတော့သတော်အရုပ်မိစ္ဆာဝါဒတွေဖြစ်ကုန်ပြီသီလရှားဝကြရတာမျောမြင်ရတာဘုရားတရားတော်ရင်းနဲ့ဒီမာဒီမာဒီတရားရင်သာရအောင်သူတော်ကောင်းတရားတွေကြောက်ွယ်မသွားအောင်
ดูมาดูนะเนี่ย
ဒီကာလူဝိသလူဖြစ်မှာပေါ်လာလေတာရာခဲဆိုတာတဲ့အသိရှိ
ဒီနေ့ဘုရားသာသနာကြီးရဲ့ထိုးလေးတပ်ပါ
ตัวเดียวเลยตัวเดียวใครที่อยากรู้ล่ะที่ตอนนี้เราบาลีกันเรียนซ้ำดีถ้าพวกเราไม่เข้าใจเรื่องซ้ำดีเดี๋ยวได้ดิห้องนี้ใหญ่มาห้องใหญ่ไม่รู้สิบีเลยตัวเราเว้นแต่ตัวว่าเดียวเลยการสุดสวยเลยว่าสิ่งนั้นถ้าคุณต้องการที่จะรู้ล่ะมาห้องใหญ่
င်ကြိုက်လူကြီးတွေလည်းစားတဲ့လူတွေဝင်ကြိုက်ဒီအရာပဲမှတ်တမ်းပြောလို့မရဘူးဘယ်နဲ့မပြောရဘူးလေဒီဒီအတွက်သူတော်ဘာအကျိုးလဲအကျိုးရှိတဲ့တကားဆောင်မှာလည်းဗာပြလာပြောရမယ်လည်းကြောင့်တကား6ခုလူနိုင်ခုနဲ့ညတော်ဘုရားကတဲ့နှစ်ခုပဲပြောပါလေတကား6ခုလူနိုင်ခုနဲ့ကျိုးရှိမှန်냐ညတကားလိုပါဆိုတော်မူတဲ့မြတ်စွာဘုရားမြတ်စွာဘုရားဘာကြောင့်တမိုးရှိတာလဲဆိုရင်အဲ့ဒီတကားချင်းရေမနာပြန်တာတို့ရရချင်းလို့ပတ်ပတ်နဲ့ပတ်ပတ်နဲ့မြှောက်ခိုင်တိုင်းတိုင်းနဲ့ဒီမှာရှင်းမစားရမတော့ရလေချင်းချင်းနေရာကြီးဖြစ်တယ်တရားဆိုတာကိုယ်ပတ်ပေါ်မှာရှိတယ်တရားဆိုတာကိုယ်လက်ပေါ်မှာရှိတယ်တရားဆိုတာကိုယ်စိတ်ထဲမှာရှိမိမိကြံလိုက်တဲ့စိတ်ကိုယ်ရဲ့အကျံလေးဟာမကောင်းတာကြံတာတရားပဲသူ့တို့လည်းတရားကိုယ်ပတ်တယ်ဘူးမိမိပြောမဲ့စကားလေးဟာသူ့တော်ကိုပြောလိုက်တယ်ကိုယ်ကြောင့်သူ့တော်ကဒုက္ခရောက်သွားရင်ဒါမတရားဖြစ်သွားတာဒါပြိမာတာမဟုတ်ကြေညာမဟုတ်ညက်တာမဟုတ်ဥညိတာမဟုတ်တို့ချာမနာပြေးရတယ်အဲ့တော့ဒီကိစ္စတော့မကြည့်ရမလို့ကတန်တော့မှချင်းချင်းတိပင်လေးကတိုက်ထားပြီ။ဆက်လို့ရတော့မသိဘူးခုတော့ဒီပြေတော့ပေါက်လာပြီ။စိတ်တည်းပြောလိုက်ပြီ။ဒီကြာပြောနေတာမို့ရင်ဒီမှာအပြောအပြက်ပြောမယ်ဆိုတော့ငါပြောလိုက်ဘုရားကဘယ်လိုအကြောက်ကလေး။ဟုတ်လားပြေတာ။ဒီကညွှဲတာရှိတယ်၊ဆောင်းတာရှိတယ်၊မော့တာရှိတယ်၊ထိတာရှိ။အကြောက်ကရှိသေးတယ်ဒီမှာကလားမ။ဟုတ်လားပြေတာ။အဲ့တော့ငါပြောတဲ့စကားတခုဒီသူ့အတွက်ကံတော်ရဲ့ကြောင့်နာတော်ရဲ့ကမတရားဖြစ်သွားဘူးပြောတော့ဘဝတူလည်းပြောလိုက်ဒီလိုလေးတွေပဲဒါတရားနာတဲ့အကျိုးတရားဟောတဲ့အကျိုးကောင်းလို့လေးတွေရမလားဆရာမတော်တို့တွေတရားဆိုတာဘာလဲတရားဆိုတာပြတ်တတ်တဲ့ဘိမရဲ့ကုညီချင်းဟာဘောဘောလေးတော်တော်လေးဆိုပါလေအယက်သမားကိုပြောအယက်သမားကြီးဒီကွာတောက်တာမကောင်းပါဘူးကျောလို့ပြရရင်တော့တပ်ပြတာဓမ္မတရားဥပ္ပိပါပေါ့နော်တတော့ကွာရတဲ့တရားတော့ဘိမမှာပေါ့ဘာမိကျတော့မိပြန်တူရပြတာဘောမိသားရဲ့တမီးကြီးညနာမပြရဘူးဘောလူရမွေဘူးဘောမိချောင်းလိုက်ပါလားဒါတို့အိမဟုတ်လားမိသားကြီးအတိတ်ကတော့တကားကဘာကျတမဘာဘာဘာပြည့်နေညာပြသွားပြီအခုကတည်းကကြံမုန်းပဲသွားပြီအဲ့ဒါမတရားဖြစ်သွားဟုတ်လားမိသားကြီးကိုကတော့ပြည့်နေတဲ့မိကလေးကြီးကဘာလို့မှလည်းမကောင်းပါဘူးတရားတဲ့ညာပြန်မှာတရားမရအောင်ပေါ်လာလိုက်ဟုတ်လားမိသားကြီးသူနဲ့ဘုရားပေါင်းလို့ဘုရားတော်ကဘုရားသူနဲ့ပေါင်းလို့ဘုရားကဘုရားကအကြံကြံရောက်ရှိမှုသူ့ရတဲ့နေရာကြီးဒီလိုပြရတဲ့တပတ်သူမလေးဝိမနာကြီးဝိမနာကြီးတို့ရှိဝိမနာတော်တဲ့တိရဇာမှာပဲတိရဇာမှာလုံးစားတာတနည်းလို့သူနဲ့တရားဆိုရင်အဲ့ဒီတပတ်တော့တရားထောင်ပြီးရအဲ့ဒါဒီလိုတိုင်းမျိုးရှင်မဘုရားတော်ပြန်ထွက်လာတော့ရှင်မဘုရားတော်တော်တော်လေးပါတော့အဲ့ဒါရှင်မောဂလန်ကိုသူကမြည်ပြီးတော့ဟာဒီတန်တဲ့ဒီလိုအင်မတန်ချောတာပဲဒီတန်တက်ပေတာပဲဟုတ်ငါ့ဒီနာလေးအဝငဘူးကောင်ဒီထဲတော့တခြားဒီပါပဲပြည်သာသာမကဝိပလာပြည်သာသာမကဟာလာတဲ့ဒီကိုယ်တော်ဘယ်မှာနေတာလဲဒီကိုယ်တော်သုံးသုံးလာတယ်ကြားတယ်ဒီကိုယ်တော်ဘယ်မှာနေတာလဲအဲ့ဒါသွားနေစိတ်ကိုရင်သွားတော့ရှင်မောဂလန်ကိုကြိုက်လို့သွားတာအနာဘာကစိတ်ရဲ့သွားတာဒီစီပြေစီလောက်ပဲဆိုရင်သွားတာအလန္တန်ထားပဲလို့သွားတာခေါ်ရတော့ရှင်မဂလန်ကဒီကိုယ်တော်လုံးမမဟုတ်တာယန္တာကြီးတိတိသာတော့ပြီမယနာတိတိသာတော့ချစ်တမဆိုပြီးတော့ပတ္တမအဒီပင်တရားဟောလိုက်ဒီခန္ဓာကိုယ်ကြီးဆိုတာတဲ့ကိုယ်ပိုင်ကတော့ဒီခန္ဓာကိုယ်ရဲ့ရုပ်ရည်အဖြစ်ကြီးဟောလိုက်ရုပ်ကမမုတ်တယ်တဲ့ပုံပေါ်မှာရုပ်ရည်အဖြစ်ကြီးတရားတွေကိုခေါ်လိုက်တော့ဝိမလာပိဒါဇာမာအီစီပီစီမလောက်နိုင်တော့ရှင်မဘုရားရှင်မတဏ္ဍာမတဏ္ဍာတော့ဟုတ်ကဲ့လေတဲ့ဘာမဏိယာသူ့ကိုသိသွားမသိဘူးလားဘာတူလဲဒီမာရီလဲငါစိတ်ကြက်ဒီမာရီလဲရှင်မဘုရားကတော့ပြဌာန်းကကိုတရားပြတယ်အဲ့တော့ဒီလိုကြီးကလုပ်စားတော့ပါဘူးဟောမိန်းလိုက်အတရားဆိုတော့မကောင်းတဲ့တရားတွေတော့လည်းပြောမှာမလားရှင်မဘုရားကတော့မလေးဟုတ်ကဲ့လို့ကလည်းဒီမှာကားဝင်တဲ့နေရာနိုင်ငံတကာပြည်တိမာနာပြောလာပြီလေဒီတော့ဘာလဲဒါမျိုးရှိတာရှိပါဘူးအဲ့လိုပြောရတရားလားတရားပါဘုရားတော့ဒါကဘုရားတရားတော်ပေါ့ဗျာနော်ဒါရှင်မဂ္ဂလကပြည်သာသာမနဲ့ပါမပါလို့တော့တရားတွေဟောပြီးဆရာတော်လည်းဘယ်သူလဲပြည်တရားဟောပြီးရမှာပြည်ပြည်ပြင်ရောအမှားနေပြင်ရအောင်ဟောတာပြည်ရည်အဲ့ဒီမှာလည်းကြည့်ပြန်လာတော့ဒီစိတ်ကတမျိုး
ชื่อมันนี่ตัวเราก็นั่งทานอย่างหมูตัวละตัวเองเดี๋ยวนี้ก็อยู่ที่ตัวละเปลี่ยนละก็ต้องการจะเปลี่ยนละอยู่ตรงนี้ทำไมเป็นแบบนั้นเราต้องสร้างเราบ้างอันนี้วิมานาที่เราวิมานาที่เราจะมาไล่มาทำไปตัวเองมาเช็คไปยังไงเราเองคนเดียวจะมาลีบีเอาเองมาลีบีเอามาให้ผู้ถูกมาวิจารณ์อาการนำตัวยาให้นำอินทรีย์ตัวนี้ตามพิมพ์มาเนี่ยเป็นแต่บ้านด้วยที่เราจะมาอุลามะได้ยินพิมพ์มาเนี่ยเป็นอย่างที่เราจะมาอาการตัวยาตามที่อาบุลาแต่ยาตัวนี้เดี๋ยวมาพบคนอื่นอยู่ดีสักทีใครก็ที่จะรู้ละเราจะเรียนยาวยาเรียนเช่นยาวยาเรียนพิมพ์มาเรียนยาวยาเรียนยาวยาเรียนยาวอะไรเนาะเอ๊ะผู้เสด็จมาในประเทศเราดูดวงอาบมาโมเนนาดิสเป็นที่เวทีเอ็งเวทีที่มาเรียนมาเรียนท่านที่จะมาลงเตียงสุนันท์มาลงจะตายเลยอาลงอันเวดูอันเวแต่ทุกเรื่องที่เราจะมีอะไรงานจะบางที่อาบริชีก็จะบางจุดที่สาวจะบางเตียงอันที่เรียนเราได้เรียนเอาเทวะที่เขาเรียนเอาเทวะเตียงอันที่เรียนจะโมชีจะดวงอาบพามาโมชีบางเชื่อได้ไหมครับแต่ก็ไม่ได้ทําให้กิจการเนี่ยเนี่ยจะมุ่งเจตยาบาชีนี้ถ้าไม่มีเราแล้วจะมุ่งเจตยาที่อยู่ยาอยู่ในระยะพวกก็ต้องอยู่ยามาเอ่อเตียสระธีมาจีญาณจีบัพละจีปุญญีจีแก่จีจีเตียสระโตชะจีหมู่อภิพุจีหมู่จะได้อย่างที่ไม่ต้องเกี่ยวมาหมู่เนี่ยเตียชี้แต่ตัวไม่ต้องมาเกี่ยวหมู่เตียไม่ชี้แต่ตัวတော့ตุยได้อยู่ตัวเนี่ยตุยได้ทําไม่ก้าวคือการให้กองมาเพียรท่านท่านลงเองเตียงอาทิตย์ที่เจ็ดวันหรอพักตรงนี้ผู้บวชนิพพานผู้บวชมาเขาละเลยได้แล้วก็มาพบคนนิยมชีวิตได้สุดได้มามาตีแม่ตัวนี้เนี่ยก็รู้มาตีแม่ตัวนี้เนี่ยก็รู้มาตีมาตัวนี้ก็รู้มาตีมาตัวนี้ก็รู้ตีมาตัวนี้ก็รู้ตีมาตัวนี้ก็รู้ตีแล้วตัวเลยตัวเลยพ่อก็มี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 เลยตัวเล็กขนาดนี้เราต้องยาวไปที่นั่นการีฟารียาวไปโมรียาวไปเขาลาเบียใหญ่เอ๊ะตัวเล็กยาวตัวนี้ต้องมีต้องมีลาเบียการตัวมันตีเบียเนี่ยแล้วมันตีเบียเนี่ยตัวนี้ละมันตีเบียตัวยาวมันละเฮ้ยไม่การีนี่ยาวมันตีดูดูช่องละเขาลาเบียใหญ่ผมเลยช่องเนี่ยต้องเอาเงินมาทำอะไรนี่สิสันนักบุญส่งอ่ะจูบกันเนี่ยโอ้โหเนี่ยที่ยาวมันยังน่ารักกันอ่าเนี่ยดูนี่เป็นตุ๊กเป็นนานี่เป็นตัวพยาบาลยาญาณาโลญาณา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 ญาณမွေကျောင်းရလည်းမပညာလည်းမဥစ္စာလည်းမွေဘာမှမလုပ်သိဘူးဘုရားလည်းမရှိစားရလည်းမရှိအလုံးစုံတို့တွေပြောပြမှုလားမြေဝိဇာတော်ကလေးမှာထက်တာကြည့်ကြအိုးဥရိယကလည်းမဲတဲ့ကလေးတော့လေးကောက်ဝေးအသောဆုံးကတော့သုံးလာမှာတရားအောင်ပြရှိဒီလိုနဲ့ပြောတာဘုရားမရှိဘာလို့တည်းမဲတာအကြီးတစ်ခါပဲဘုရားလည်းမဲတာဘရမလေးတို့ကရောက်လို့ဒီမှာမှာသာရလည်းမရှိဘူးဆရာတော့ဆရာတော့ရှင်းရှင်းရှိရှိပြည့်တာဖလုံးလျောက်မှာနေရမအောင်ဘူးကဲတနည်းကိုတက်ကဲဖို့တော့မလဲကိုသိနေရနေရတာမအောင်တာဆရာတော့ဆရာတော့စရိယာသိပြီးတဲ့ဆရာတော့ရဲ့ကျောင်းသူ၃ယောက်ကတော့ကလေးမြောက်တော့ရပါဘူးကျောင်းသူကလေးကိုလည်းတတ်ဖို့ပြန်ကြည့်ပြီးဟဲ့အဲ့တော့ဘယ်လိုဒီတိလေးဒိုလေးတိပိုင်းတော့ကလေးတယောက်ကြီးလေးလေးနဲ့မအောင်လားအသက်ကတာ18လောက်တာမရောက်တာကလေးကတယောက်ဆိုဖြစ်ကုန်ပြီညအခုမှကြာတော့မှ3ရက်အရွယ်နေ
哎，咱们家老妈叫什么呢？我陪你呀。冬天去的，咱们都应该都叫一些家伙呢，要装逼多，就忙些装逼。哎呀，你原来嘛，你老本地的那些，啊，阿龙阿龙，今不然你去装逼，去过来我来接你呀。哎呀，你原来是那边的，原来说就忙些装逼，我来一样来，今天来了还好办，到那边来就装逼。哎，还有那木匠老妈的，冬天买呀的，下雨呀的。เนาะที่ว่าไอ้เจ้าเจ้าไปเลยนะพูดออกไปก็ต้องเอาไปที่ว่าไอ้เจ้าเจ้าไปเลยนะเนาะเจ้าที่มันเจ้าเราไม่ได้มาจ่ายเลยไม่ได้มาละเนาะเจ้าเนี่ยหุ้นหุ้นได้เสียเลยจะนั่งมาเราจะมาด่าไหมหุ้นเสียเจ๊งจะไม่ได้เอ๊ะอะไรหุ้นตั้งมีเดียวดีเงินเสียมาตอนนี้เลยช่อเลยสั่งเราสั่งเราหน้าเดียวเราดูได้ยากอะไรบ้างดิ มันอยู่ที่ว่าเราทำอะไรเราไม่ได้เลยเสียเราไม่รู้เรื่องเลยเพราะฉะนั้นเราเนี่ยเราจะต้องรีบช่วยเนี่ยช่วยเราต้องเลี้ยงนะไม่ได้เลยนะมันขาดถ้าเราดูเสียเราบาดูพอลายะเจ้าเจ้าเบียร์เจ้าเจ้าเบียร์เบ้เสียเราไม่มาเบียร์ยังจะมาเบียร์ท่านเราต้องบอกตัวเราไว้ใจเสียเราเนี่ยที่มาเสียทายเบียร์ดูเสียเราต้องมี มาช้าไปมาหรอมาเอ้าเราจะดีนะไม่ใช่เพราะเราเป็นนักการเมืองเด็กอยู่ที่นั่นเราดูแลเรื่องมันรู้ว่าเราต้องขอรายะแต่คุณดีนะที่ดีนะแต่การเราสั่งเรื่องที่เราอยู่ไปยาวๆมันไม่ได้มาจากมันที่กันจากมันที่คุณดีเยอะจริงๆเลยมาได้ชีวิตก็ยังมาดีอยู่ด้วยยาบีอยู่ด้วยกันนั่นเรียกว่าอะไรก็มาเล่นอย่างนี้มาดีอยู่ยาบีคุ้มไหมแต่ตัวเดียวกันตัวเดียวตัวตัวมาดีอย่างนี้นั่นเรียกว่าดีอย่างนี้ไม่ชอบกันนะ ช่องดาวโอ้ยอาบุษาเลี้ยงไว้เนี่ยยุติเลี้ยงไว้เนี่ยสามยาเลี้ยงไว้วุ้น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 ยาเลี
ဒီကျော်သွားတယ်
ဘုရားဘာသာရေးနဲ့ပြည့်ပြီးကျော်သွားတယ်မသိသူကျော်သွားသိတဲ့လူတွေခေါ်စားတဲ့ရဲ့တည်းရတော့ဟောဒီလိုဘုရားလို့နောက်သာရမလို့လူတို့မှာပဲဆိုကြတိုးစားတယ်တရားနာတယ်တရားထိုင်တယ်ဘာကုသိုလ်တွေပြုတယ်ပါရမီပြည့်နေတာသိနေတယ်ဒါကခေါ်စားနေတာဟုတ်လားမိတ်ဆွေဘာဒီခေါ်စားနေတာတရားပေးတာပြီတရားအတိဒီဘောအရာဘုရားဝိဒ္ဓအယဘာသာတို့ဒီလိုခေတ္တဥစ္စာကျုံဖို့ဆိုတာနောက်တစ်ချိန်ရဖို့မလွယ်တော့ပါလွယ်ရလားအဲ့တော့ဘုဘုံလေးမပြန်သွားမယ်မတိလဲသွားနေရပါမလားမရပါဘူးဘုရားဘာတဲ့ဓမ္မတိမတိလဲမတိသွားလဲမသွားရင်လည်းမရပါဓမ္မတော်တိရောတိတယ်တဲ့မသွားဘူးဆိုရင်လည်းရပါမလားမရပါဘူးဒီဓမ္မလေးရပါလေတိလဲတိသွားလဲသွားတဲ့ပုဂ္ဂိုလ်မှရောက်လာတော့ဘုရားတွေသိကြတယ်ကျင့်ကြရီပဲတရားရီချောင်းတရားရီကောင်းတရားရီမသိအောင်လုပ်နေဘူးလားတို့ယူမတဲ့နိဗ္ဗာန်ကိုလည်းသူသွားလဲသွားနေဘူးလားသွားနေတယ်ဒီလည်းဒီသွားလဲသွားမှရပါပါသွားတဲ့ဘာမှလည်းဒီတိုင်းသွားလို့မရဘူးတဲ့ဘလုတ်လေးရှိတယ်ဘူးလေးရှိတယ်ဘေးအန္တရာယ်ကြီးရှိတယ်ကျော်သွားတာရှိတယ်ရှောင်သွားတာရှိတယ်ဖွင့်သွားတာရှိဟုတ်တော့အဲအဲ့တော့သွားတဲ့ဘာမှသိပြီးသွားတတ်လို့လို့တယ်ဘာလည်းဒီနေ့တော့ရပါမလားမရပါဘူးခင်ဗျာအဲဒီခရာအားလုံးကတော့ဆန္ဒမယ်သူပြီးလုပ်ရပါမယ်ဒီကဒိုင်းသွားနေကြရမယ်ထိပြီးခွာတာဖို့လုပ်ပါလေနောက်တော့တိဆွလိုက်တယ်ဒီတို့တွေအာလုံးကောင်းနေတယ်တို့တွေကိုယ်ကပုံပြန်ကြည့်လိုက်ပါကဘာကောင်းတဲ့ကြုံတဲ့ဒီကောင်းတဲ့ကြုံတဲ့ဘွာကောင်းတဲ့ကြုံတဲ့အွန်းကောင်းနေတဲ့ကြုံတဲ့အရှိကောင်းတဲ့ကြုံတဲ့မိတ်ဆွေကောင်းနေတဲ့ကြုံတဲ့အာလုံးကောင်းနေဘူးလားအရှက်ကောင်းမှလူမဖြစ်ဘူးလားလူကအသိရှိတဲ့လူကလည်းရတယ်အကျက်သောပြည်လူကနေသာဝါသရမှာလည်းလူကဖြစ်တဲ့စိတ်ကုန်မရှိမှလည်းရတယ်တရားနာခွင့်တွေကျုံတယ်အလုံးကောင်းပြီရသော်ဗျာရင်ဘုရားမြတ်ကမနောက်ပဲသွားကောင်းတဲ့မထိန်နိုင်အပေကိုချိန်ပါပါမထိန်နိုင်မသိနိုင်အပေကိုချိန်ပြီရောက်ထိန်ပြီးသွားတတ်ဖို့ဘုရားဒါပါလေဒီလိုတော့တဲ့မှာပဏိရူပလေးတော့ဘဝိသကတာပုံညာရှိရာပြုတယ်ပုံညာကုသိုလ်ကောင်းမှုတွေရှိကြပြီလေမင်္ဂလာပြည့်တဲ့မင်္ဂလာကြီးပါပဲရှိကကုသိုလ်ကောင်းမှုတွေရှိတဲ့လူလူဖြစ်တာပါအကုသိုလ်များရင်အပေရောက်ပါပါအဲ့ဒီဘဝိသကတာပုံညာဆက်လက်တို့ပြည့်စုံပါပြီအရင်ကမလောက်ပဲတော်တော်မလောက်ပဲပြည့်စုံနေဒီပါလေတဲ့မြတ်စွာဘုရားကအခုတရားတွေနားတယ်တရားတွေဟောတယ်ဘလောက်ပဲပြည့်စုံနေဒီပါလေတဲ့နောက်ဆုံးတစ်ခုထွက်ရွေးရင်တော့အပေလေးပုံများပါပါအဲ့ဒါကတော့အတ္တပဏိတိအကုသိုလ်တွေမပြောင်းဒီလေတာတွေမပြောင်းသူပြဲမှုတွေမပြောင်းခင်ဗျာဆောက်ရှောက်ခြင်းတည်းရဲ့ပဲမင်္ဂလာမြတ်တဲ့မင်္ဂလာကြီးဖြစ်တဲ့ဘုရားဗာမြတ်စွာဘုရားကယေတိတိကောင်းသောမွေဟောကြားတဲ့ဒီတော့တည်အနည်းဆုံးလိုက်ရင်တော့တို့အာလုံးကောင်းနေတယ်ဘလို့ကောင်းနေတာလဲညာအာလုံးတော့ကောင်းနေလားဘလောက်ပဲကောင်းကောင်းထိမ့်ပြီးမသွားကြရင်တော့ပြတ်ကြပါလေ။ဟုတ်လားမိန်းကထိမ့်ပြီးသွားတာကိုမလုပ်ဘူးလား။ဟုတ်ပါဘူး။ထိမ့်ဆိုတဲ့စကားလုံးလေးကအလုံးနဲ့ပြောပြီးပြီ။အရန်ကျေဝေါ်တယ်။အများကြီးပဲမိန်းကလေ။တရားထိုင်တာလည်းထိမ့်တာ။တရားပြတ်တာလည်းထိမ့်တာ။ဒီနှုတ်ကလေးကိုမတရားမှုဖြစ်သွားမှာဆိုလို့ကိုယ့်ကြောင့်ဒီမှာဓမ္မရအောင်မှာဆိုလို့ပြောနေမပြောနေထိမ့်ပြီးမှပြောတာလေ။ဟုတ်တော့ဒီချက်ကအေးမဆုံးအောင်ဘုရားကိုမတက်မိတော့မရည်ရည်ကထိန်းတာထိန်းအတရားကျင့်တာပဲဒါဘာရင်ခင်ရမှာလဲဆိုတော့လိုက်ဆိုလိုက်ပါမိတ်ကစီကံကိုထဲစီကံကိုထဲချက်ကြောင့်ထဲI'm going to take it.
ေးစားရည်နံပါတ်၄စီကကိုတင်ရမယ်စီကဆိုတာပါလေကျောင်းမလေးကျောင်းစီကနေမာနေရောသူ့ဓမ္မယုံလဲဝန်လာတော့ဓမ္မယုံစီကအဲ့လိုပဲထားရတော့အဲ့ဒါကျောင်းမလေးတော့ကျောင်းစီကလူဖြစ်တော့လူစီကဘုံကြီးဝင်တော့ဘုံကြီးစီမလူဖြစ်တော့မလူစီဆိုတာမရှိဘူးလားအဘလူကြီးရရင်လာသာလို့ရလူကြီးရပြန်ပါလားရောက်ပြီးတော့ကဘိုက်တရာသူကြီးလေအဲ့တဲ့ဝင်လာသူသားတရားလေအဲ့တရားတော်ကြီးဒီလာဆိုင်ရင်ဘယ်သူဘိုက်ပွက်သွားမှာပေါ့စီးကြော်ရင်စီးပြက်စီးလို့မထိတ်ရင်ပြေးသွားမယ်ပျက်စီးနေဟုတ်လားမင်းတိုင်းတော့လူပါလေပြိတ္တရေအားလုံးစီးဆိုတာမရှိဘူးလားရှိပါရဲ့ဘုရားလူကပါလေမြတ်စွာဘုရားသူကြီးဆိုတာရှိပါလေသူကြီးဆိုတာဘုရားအရင်ဆုံးဟောခဲ့တဲ့တရားပါပဲအခြေခံကိုခြင်းသာတရားဘာမာတိလာဟာသူကြီးပဲဘုမတိကျေလို့ဘုသူ့မှာမတိဘူးဒါကြောင့်ဘုသူ့မှာကမတတ်နေဘူးဘုဒ္ဓကမရောက်ဖြစ်လို့ဘုသူ့မှာဒုက္ခမရောက်ရှင်မှာလိုက်တော့ပူခြင်းသာတရားသာဘာတော့ရောမတုံးနဲ့ဟုတ်လားမင်းကြီးအေးသူကြီးကိုမထိတော့ဘုမတိကတော့ဘုသူ့မှာမဟာတဏိယကျမဘုရားအောင်ကြောက်သားပြီးတော့ရောက်တဲ့ဒီမှာနေရလေဒီဝဒအောင်ဘုသူ့ကြီးရသားတော်ဘုရားပဲပြန်လာတဲ့အောင်ရောက်တော့အမိန်ကြောင့်ဘုမကြီးပြင်ပြီးပြစ်မဲ့လုပ်နေပြီအဲ့တော့ဘုရားတော်မန္တရမြောင်ဝင်းကသူ့ညီမလည်းငါကြီးမှမရှိရင်အမေတို့ကငါအမေပဲတတိမဲ့လို့အမေရှိရဝင်ခံပြီးတဲ့တောင်းမှတယ်မတော့ပါလေမဖြစ်ပါလေနေရာမဖြစ်ပြင်မဲ့လူတွေမှမဖြစ်ပါအမေမဖြစ်ပါလေနောက်ဆုံးတော့လေဘုရားတောင်းမှလို့ပြောင်းပြောင်းတော့ဘုံပြက်သွားပြက်တတ်ပြီးတော့အေဝေါ်ယူပြီးပြန်သွားသွားတော့လည်းရောက်တော့သူ့အိမ်လောင်ကြီးကြဘုဂျုံကြီးအိမ်ပြီးတော့သူ့အိမ်မှာသေးသူသားပါတည်းသူသမီးပါတည်းဟောအဲ့အတန်လေးကြောင့်သူလည်းများဆုံးကဘုရားပြေချပြီးတော့ဒီကိုထီတော့ပြီးတယ်အဲကလုံးကြီးမှာမိကြလေဘုကလေးပြောင်းပြန်ရမလို့မလုပ်ပါနဲ့ငါမျိုးကြီးမဖြစ်ပါနဲ့တော့မှတော့မကြမကြလေးရဲ့ဆက်ဆက်ပြက်တာအခုသူပါလေးသိကုန်ပြီဆိုတော့များဆုံးကဘုရားပြေချပြီးတော့အိမ်ထဲဝင်ပြီးသူ့ပါဘုရားမိတော်ပြုတ်ကြဘာလဲဒီလိုပြီးတာချင်းလေးယောက်လုံးလေးအဲ့တရားလေးကြည့်မယ်ဒီတာသူစည်းကိုမထဲတော့ဘာနာတိပါဒကံကိုလိုနိုင်ရဲ့အဲဒါဒီဘုသောပိသာသတုတော့သူတော်အကျုံးနဲ့ပြည့်စည်ရလေဒါသူစည်းမထဲရင်လိုသွားတာပဲဟုတ်လားမင်းသားအဲမတရားမှုတုံးရင်လည်းသုံးဆောင်တာလည်းဘယ်လိုလဲကဏ္ဍအဲတသိန်းတန်တဲ့ရှင်ဘက်ကိုလည်းများတော့ပြီးလဲလို့ရှင်တာဒီကမတရားလဲလို့ရှင်တာဘာသူစည်းကိုပေါက်တာပဲသူတို့ပါသူတို့ပါတော့တော့ဒီမှမများတော့ဘူးဒီပြည်ရဟုတ်လားနော်အသာရကနေအများကြီးမပြဘူးလားအဲ့ဒါစီကံကိုထည့်ရမယ်အဲ့ဒါစီကံကိုထည့်စီကံကိုထည့်ချက်ကြောထည့်ချက်ကြောထည့်ဘုလုံးစိတ်ကိုထည့်ဘုလုံးစိတ်ကိုထည့်ချက်ကြောလေလုံးလုံးမလုံးဘူးလားဟုတ်ပါဘူးခင်ဗျာမာလူကကောင်းတို့စက်မှာကြည့်လိုက်ပြီဘုရားအလောင်းဘေးသားရဲ့မိမကကောင်းတို့နဲ့အဲ့ဒါချက်ကြောအလေးပဲကောင်းတို့နဲ့ဖောက်ပြပြီးတော့သူယောက်ျားကိုအသက်ကလေးယောက်ျားသိအောင်ပဲကြောက်လိုက်တော့ချတယ်ဟုတ်တယ်မလားအဲ့ဒါကမှာဟောဘုရားတော်မသိပဲတရားကြီးပြန်ရှင်းပြင်းဖြစ်တယ်ဟောကသူ့ဘာပေါင်းကြီးကြွက်ပြီးလုပ်ကြည့်ရအဲအဲ့ဒါသတိရရင်လည်းဒါဒီဒီကိုယ်တော်ကအချက်အကြောင်းမထိလို့ဒီစေကမာနအကောင်ကြီးမိမယုတ်ပါပေါင်းတို့မရပါပြည့်စည်ရတာအချက်အကြောင်းနဲ့ထိရတယ်မာနဝိဒ္ဓကြီးအဲ့ဒါကစီကံတော်ကျေစီကံတော်ကျေအဲ့ကြောင့်ဖြစ်အဲ့ကြောင့်ဖြစ်ဣလေသာဝေဣလေသာဝေဒီဝဒတ်တော်သရတ်တော်ဘာကြောင့်ပြည့်စည်ဘာကြောင့်ပြည့်လို့လားတော်ပါမင်းနဲ့တော့ညူတာတော့ဘုရားကဘုရားပြည့်တယ်ဘုရားကလည်းအပြည့်အမြင့်ဖြစ်တယ်ဆိုပြီးတော့ပါမသိတဲ့နဲ့ဘုရားတို့ကြာပြမသိတဲ့နဲ့ကျက်တာလေဒါဘုရားကတော့အဲ့ဒီဝဒတ်နဲ့အာသာတူကြီးလိုက်ပါတော့ဘုရားကိုနဲ့ဒီနဲ့ကြုံနေဘုရားကိုကူရတဲ့ဒီဝဒတ်ရဲ့ရောက်ပါအဖရာဘုရားရောက်ပါအဒီဝဒတ်အမျိုးကြီးကြီးကျော်တဲ့ကဘာတော်ဥတိတော်ဘဝကောင်းဝိညာဉ်သာဘဝလူဒီအာလုံးကြီးဆုံးပြီးရဲ့အကောင်းကြီးနဲ့ဒီအာလုံးကောင်းတဲ့အကျုပ်ဒီလောဘမထဲနေတဲ့အဲအဲ့ဒါဒီဝရတ်ကိုပြည့်စုံတာပဲတရားဝင်ပြီးဣတိတာလည်းနေရမှာမာနမိတ်တိုင်းလိုက်ဆိုပါစီကံကိုကျေစီကံကိုကျေချက်ကြောင့်ကျေချက်ကြောင့်ကျေမာပြအယုံကံကိုကိုထေမာပြအယုံကံကိုကိုထေကံကိုမာနမထဲနိုင်ရဲ့ပါဖြစ်ပြပါမယ်သာဘုံဘုံမြန်ကိုကြားပါမယ်။အဲဒီတော့ငါးပြအာယုကဘုံကိုဒီဘုံကတရားနာနာဝိဒ္ဓိတဲ့ခေဖို့ပြလိုက်ဘုလို့ကလား။
ayo nur biari udah batari bunga jare putus jare bagi di jare putus nani jare yang bina jare nur biari cuma dia putih dia mana yang tuh yang dia nikmat nikmat tuh kuale mana tuh dia dia yang tuh apa kuale kuaya di situ mana ini mana benda ini dia dia kuale tuah kuale mana belum kuaya mana ini ni apa aku belum sih belum sih kaya yang tuh apa ကံလုံးမလို့ဝိဒ္ဓယိသိမ့်မယ်ဆိုရင်ကတရားကြည့်ရတယ်ဘုသူကတရားရရချက်ပြီဆိုရင်အများကြီးနောက်ဆုံးတော့သိလို့ရရောပါတယ်လေဟေးတိဟောတာဘုသူပါလေတရားကြီးညာဆရာတော်ဟောတဲ့တရားတော်ကြီးကပါတယ်လေဟေးတိဟောတာကဲတော့ဒီပြန်ရတဲ့ဒီလိုဆုံးကြပါဆုံးဆုံးရှိပါယေတိယာ ဒီရန်သောသံတွင်ဟောကြားတော်မူပါမိတာတော့ထိမ့်ပြီးသွားပါဓမ္မဒေသနာတို့တရားကြီးအရာအလုံးကောင်းဒီရန်ကောင်းပြီတဲ့ကြုံဒီရန်တစ်ခုပဲလိုရင်းအရာကတော့ထိမ့်ပြီးသွားတတ်ဖို့လိုတဲ့ဘာလို့နေရမှာလဲဉာဏ်သုံးပါးကိုသိမှာဤနေပါကိလေသာတွေထိမ့်မှာသူစိရိုက်အမှုတို့တွေထိမ့်မှာအဆက်အကြောင်းတွေထိမ့်မှာသူစီးတွေထိမ့်မှာမာပြာယောကောင်းတို့တရားတွေထိမ့်ပြီးတော့နေမှာရှိမှတ်တဲ့နေမှာကိုရအောင်သွားကြပါလို့လည